တရားချစ်ခင်သူတော်စင်ပေါင်းလို့ရှင်အခုချိန်ကစပြီးဆရာတော်ဓမ္မဒူတာအရှင်စေကိန်းကဟောကြားတော်မူအပ်သောဘဝဖြောင့်ချောင်းတစေတစောင်းအပိုင်းလေးတရားတော်ကိုနာကြားတော်မှာဖြစ်ပါလေရှင်ဘဝဆိုတာယူလူတိုင်းလူတိုင်းကအမျိုးမျိုးအတိတ်ပဲဖွင့်ဆိုဘုမနုဗုဒ္ဓဘာသာမှာတော့ဘဝကိုတန်ត្រာနဲ့တွဲတယ်တန်ត្រာဆိုတာစင်စဲမပြတ်ဖြစ်နေတာခေါ့ယုံနံခန္ဓာတွေစင်စဲမပြတ်ဖြစ်နေတာလည်းပြောတယ်ဒါမှမဟုတ်ဘဝနဲ့ပြောရင်ဘဝတန်ត្រာဆိုတော့ဘဝတွေစင်စဲမပြတ်ဖြစ်နေကြတာခန္ဓာတန်ត្រာတွေပေါ့ခန္ဓာတန်ត្រာလို့ပြောရင်တော့ရုပ်ခန္ဓာနာမ်ခန္ဓာတွေစင်စဲမပြတ်ဖြစ်နေတာအဲဒါတွေကြတော့နားလေတယ်လူရှိတယ်နားမလေတယ်လူရှိတယ်လူတိုင်းလူတိုင်းမှာကိုယ်ပိုင်တွေးခေါ်ခွင့်ရှိတာပဲကိုယ်တွေးခြင်းဟာတွေးတာတွေးလို့ရကိုယ်ပိုင်တွေးခြင်းဟာတွေးပြီမဲ့ကိုယ်ပြောခြင်းဟာပြောလို့တော့တိတ်မကောင်းဘူးကိုယ်တွေးမှန်ရင်ကောင်းရဲ့ကိုယ်တွေးမှားတော့ရင်ဘယ်နဲ့လုပ်တချို့သားတွေသမီးတွေလူငယ်လူရွယ်တွေဆိုရင်16နှစ်အစိတ်တို့အဲ15နှစ်16နှစ်18နှစ်18နှစ်တို့သူတို့တွေကတချို့ဆိုရင်ဘယ်စားတွေဖတ်ပြီးဘသူနဲ့တွေ့ပြီးဘလို့စိတ်တွေဝင်းကုန်လဲမသိအတိတ်ပစ္စုပ္ပန်အနာဂတ်ဆိုတာမရှိဘူးလေအတိတ်ဆိုတာလည်းမရှိဘူးလေ။သိပြီးရင်အေးတာပဲဆိုတဲ့သဘောပေါ်လို့အနာကမရှိဘူးဆိုတာ။အတိတ်ဆိုတာမရှိဘူးဆိုတာကတော့အိုးဘယ်မှာလာလဲဆိုတာရှိကိုမရှိဘူးရှောက်ပြောနေတာ။အဲ့လိုတွေရှိကြတယ်။ဘုံဘုံကအဲ့ဒီကြရင်ပြောပြပါလေ။အေးသားတို့သမီးတို့အတိတ်ပစ္စုပ္ပန်အနာကမရှိဘူးဆိုတာဟုတ်တယ်။အဲတချို့ကျတော့နိုင်ငံသားလေးတွေပို့ဆိုတယ်နိုင်ငံသားလေးသမီးတွေပို့များတယ်။သူတို့တွေကအင်္ဂလိပ်လိုပြောရတာပေါ့။ဒီမှာတော့မြန်မာလိုပဲပြောတာကောင်းပါအေးအတိတ်ပစ္စုပ္ပန်အနာဂတ်မရှိဘူးအတိတ်နဲ့အနာဂတ်ကိုလက်မခံဘူးဆိုရင်ပထမတစ်ပိုင်းပြောပြခနေဆိုတာရှိသလားရှိတယ်မနေရဆိုတာရှိသလားဆိုရှိတယ်နှက်ပြန်ဆိုတာရောရှိမှာပဲလောကသဘောမှာအတိတ်ပစ္စုပ္ပန်အနာဂတ်ကိုကိုလိုအကျယ်ကြီးဘဝနဲ့မရှိပါနဲ့ဦးမနေကဟာအတိတ်ပဲခနေဟာပစ္စုပ္ပန်ပဲနှက်ပြန်ဟာအနာဂတ်ပဲဒါသတ်မှတ်ချက်ပဲသတ်မှတ်ချက်ပဲဆိုတာခဏထားပါဦးတကယ်ရှိတာပဲလူအာအရှင်ဘုရားအဲ့ဒါကိုတော့တပည့်တော်တို့ကအတိတ်ပစ္စုပ္ပန်အနာဂတ်နေ့တွေရက်တွေတော့ယုံတဲ့ဘော့ဒါမှပြောပြတယ်မနေ့ကဟာအတိတ်ဘော့နေ့လေကအတိတ်ဘော့အခုညနေဆောင်ဟာပစ္စုပ္ပန်ဘော့နောက်လာမယ့်ညဟာအနာဂတ်ဘော့အာအဲ့ဒါအရှင်ဘုရားအဲ့ဒါကအချိန်ပဲဖေ။အေးဟုတ်ပြီသားဟုတ်ပြီသမီးသားဆိုသားအရွယ်ဆိုသားဘော့သမီးအရွယ်ဆိုသမီးဘော့ဘယ်အဲ့ဒီမှာဒါအခုဘာလုပ်နေလဲကြောင်းတက်ဘယ်ကြောင်းတက်တက်ကတူကြောင်းတက်ဟုတ်ပြီเจ้าหน้าบวชมูล่ะဟုတ်တယ်จ้องပြီးရင်บ่လုံးมาအလုတ်လုံးมาပေါ့บ่လုံးมาကုမ္ပဏီထောင်มาပေါ့บ่လုံးมาတော့ဈေးရောက်มาပေါ့ဟောဒီบวชတစ်ခုတည်းมาบวชတစ်ခုလို့ပြောတဲ့ဒီบวชมาကိုပဲเจ้าหน้าบวชကနေပြီးတော့ဝန်ထမ်းบวชဖြစ်သွားတယ်เจ้าหน้าบวชကနေပြီးတော့ဈေးတယ်บวชဖြစ်သွားတယ်เจ้าหน้าบวชကနေအရာရှိบวชဖြစ်သွားတယ်เจ้าหน้าบวชကနေပြီးတော့တတိบวชဖြစ်သွားတယ်เจ้าหน้าบวชကနေပြီးတော့ကုံကုံပြောလိုက်မယ်သားဆိုရင်အဖေဘဝဖြစ်သမီးဆိုရင်လည်းအမေဘဝဖြစ်သွားငယ်တော့ကလေးဘဝကလေးဘဝလူငယ်ဘဝလူရွယ်ဘဝလူလတ်ဘဝလူကြီးဘဝအိုးအဲ့ဒါဘဝတွေပဲအဲအဲ့ဒီကြတော့သူတို့ခမညာကပြောချာဟာအဲ့ဒါလို့ဗျာအဲ့ဒါလို့ဆိုရင်အဲ့ဒါတွေတော့တပည့်တော်လက်ခံပါတယ်ဗျာဖြစ်သွားအဲ့ဒါကိုတော့သားတို့လက်ခံတယ်အဲ့ဒါကိုတော့သမီးတို့လက်ခံတယ်ဖြစ်သွားဘာလက်မခံဟာအရင်ဘဝကဘာဖြစ်ခဲ့လဲညာဖြစ်ခဲ့လဲအဲ့ဒါတွေတော့လက်မခံဘူးဟုတ်ပြီဒီနေရာမှာဖုံဖုံပြောပြစရာတွေတခုရှိတယ်တားလက်ခံမှုပြောတာမဟုတ်ဘူးသမီးလက်ခံမှုပြောတာမဟုတ်ဘူးဒီကလေးတွေဒီလူငယ်လူရွယ်တွေလက်ခံမှုပြောတာမဟုတ်ဘူးဒါပေမဲ့လို့တစ်ချက်တော့စဉ်းစားအတိတ်ပစ္စုပ္ပန်အနာဂတ်မရှိဘူးလို့ယုံတဲ့သူရဲ့ရှိတယ်လို့ယုံတဲ့သူရဲ့မရှိဘူးလို့လက်ခံတဲ့သူရဲ့ရှိတယ်လို့လက်ခံတဲ့သူရဲ့စဉ်းစားရည်မှန်းချက်ဆိုတာအတိတ်လားပစ္စုပ္ပန်လားအနာဂတ်လားအခုပစ္စုပ္ပန်မှာရည်မှန်းချက်ရှိတယ်ဆိုတာဒီဘယ်တော့မှအောင်မြင်မှာလဲဆိုရင်အနာဂတ်အနာဂတ်ဆိုတာကသာပေလိုက်ရင်အဲ့ဒီကလေးအဲ့ဒီလူငယ်လူရွယ်အတွက်ရည်မှန်းချက်ဆိုတာဘယ်လို့မှမအောင်မြင်နိုင်တော့ဘယ်လို့မှရည်မှန်းချက်ဆိုတာမပြည့်စုံနိုင်လူတယောက်စီတယောက်စီမှလည်းအနာဂတ်ရည်ရွယ်ချက်ဆိုတာရှိရမိသားစုတစ်ခုမှလည်းပဲအနာဂတ်ရည်ရွယ်ချက်ဆိုတာရှိရမြို့ရွာနိုင်ငံအဖွဲ့အစည်းတစ်ခုမှလည်းပဲအနာဂတ်ရည်ရွယ်ချက်ဆိုတာရှိရတယ်အနာဂတ်မှလက်မခံရင်တော့ရည်ရွယ်ချက်ဆိုတာဘယ်လို့မှမရှိတော့အာဒီဘဝကတည်နောင်ဘဝရောက်မရှိပါဘူးကွာနောင်ဘဝမရှိရင်ကိုလို့ချင်အောင်လုပ်ကုန်မှာရွေချက်ပြောက်တယ်လို့နောင်ဘဝဆိုတာစောစောကဘဝအစိတ်ပိုင်းကိုဆစ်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 ပြီးပြောရင်
这些这些比表来都行。虽然我撇进来都啊，以为这么无聊，一年年撇进来都啊，以为这么无聊。白天弄，虽然我撇的嘛，别说白嘛，别说白，以为了没有嘛毛病。一年年讲这里，一年年撇到没说的，提过几用的。一年年老问了，一年年撇嘛，一年年以为的说的，别说白没压住。啊，哪个单那么看，以为这说的比较多嘛？哎，你叫到奶奶都拿来拿来拿来拿。那个个把对就是的嘞，那个个把路，你看那边个把路阿丹亚达嘞都没有，那个是嘛意味着出来是嘛，意味着是的多啊，那个哈没西路个没亚的是一般，啊对，啊对出来，古路开达的亚的，这个路开达的，古表开达的亚，这个表开达的，古苏个是古开达的，这个苏个是古开达的呗，啊这啊这个的对蒙起家子的，啊这个的古古的要天咯，古的要天咯。都那的屋，人家譬如对蒙起那个高那个啥，过路口的这个的过下过对蒙起家子，表路的表他吧，这个白皮不露嘛，也是从没皮白的，也是的薄的，哪个从没皮么家子样上的哪的家的，啊，这说的白路亚的牛的么厚乎，白路亚的牛的么厚，他们啊，这几个白路么亚白的白里边的这看看绿边的啦，这牛绿边的啦。他们么？这几年白的比多，八路后面的这几个来看伢的来说咯，过江的人江的蛮低的哩，过粗的人嘞，粗的蛮低的哩。啊，哪个还以为这也别有？啊，哪个还以为这也硬巴呀？啊，哪个还以为这也来看伢他那？啊，哪个么信以为这个来看伢么信？俺路外啊，这个几比多，表面表面比江的来江的独立哈，啊，这里过过江是的超棒。啊，这的哥哥，哪个你比如没出门的呢？刚到没出门的呢？刚到路，没来表呢？啊，这个刚来人那边没才刚到，才刚到，才刚到路，挨到路过表呢啦？啊，这来看路，没修嘛乌龟？啊，哪个过来看路嘞？没修嘛乌龟？别说办我罗来看比如，啊，这哪个过来没看没出？刚往九三步出，他们偏难的路，刚就也不以为这出来来表你的吧嘞？可以多的都白嘛巴的路。屋里也没是被表你了嘛不？哎，这路的皮皮筋哪里哪里用表皮了？都是哪里？都是哪里的水？哥哥的那个个七家、金牛家、李家家，全部他家的水洗了嘛？把你太表面认识了，不蒙你。那那块都那哪个的个？江的苦苦慢呀，江的苦那带上，哎的慢呀那个，我都看表个的，这边你也没容易难喽。哎的江岸的皮了，不蒙不玩嘛？啥慢米呀干的？ไอ้แม่แท้เลยแม่เลยญัสิไม่ทาได้มีนะญัสิพ่นทาแลมีนะเดี๋ยวตั้วยินลายินเลยมีนี่มีนี่แหละมีกวินนี่ตุมีกวินนี่ตะคุบะลောက်ที่เนี่ยไอ้ตาจีก็ไอ้แม่แม่ตะลงสุมะแม่แต่ละมะแม่แต่เนี่ยไม่ชื่อออกมะแม่แต่มะแม่แลเว้ยเดี๋ยวจี้นี่ตะคราวนี้ตะหยอกแท้นี่ทายนี่ดาอีญะลงพ่นจีเลยดาอีมีนี่อะกูดีอ่ะจี้ดอดาดีชื่อมาชื่อได้ปิสิริโหมีนะโหลบอกดาหมอบูวิดีโอปะตะโหลมีนี่ตูโหลเลดิกูเลซามากูฉิมันฉิลามาตันโบท้านลามาကိုယ်စကားကိုတံမိုးထားလာမှထုတ်ပြောတဲ့ဟာပါသူတို့အတွက်အတိတ်နဲ့အနာဂတ်ကိုမပြောက်စေခြင်းလို့ပြောပြတာအတိတ်ကိုတံဝေကယူအတိညာယူပြီးတော့အနာဂတ်ကိုရည်မှန်းချက်ထားပြည့်စုံစေခြင်းပြောပြပါတယ်အဲအဲ့ဒါလိုပဲနေလာခဲ့ရတာဘုမုံကစကိုင်းမှာမူလာတန်းတစ်ချောင်းအလေတန်းတစ်ချောင်းအထက်တန်းတစ်ချောင်းကျောင်းတက်ပြီးတော့အထက်တန်းညာအောင်မန်လေးကြီးတိုင်းတက်အဲအဲ့ဒီအရွယ်ကငယ်တုန်းကချမ်းသာပြီးတော့အဲ့ဒီရွယ်ဆင်းရဲရှာအဲကြီးတိုင်းပဲတက်လိုက်အစတိုင်မင်းနဲ့ပဲကြောင်းနေပြီးတော့ကြောင်းပြီးအဲအဲ့ဒီဖတ်စီယာအပြီးမှာဖတ်စီယာကြောင်းပိတ်တော့ excursion ထွက်ကြအဲတော့အင်ဂျင်နီယာကြောင်းသားတွေလေးလာရေးပေါ့ပြင်မနာစကြားဆက်တို့ဒီရန်ကုန်တန်လျင်ဖန်ချက်ဆက်ယုံလို့ဒီအင်းစိန်ကတမနီဆက်ယုံအကုန်လိုက်လေးလာအဲ့လိုသွားကြရင်လာကြရင်နဲ့17ရက်ခရီးပေါ့အပြန်ကြတော့ဘယ်ဘက်ကလဲ့ပြန်တော့အလာတုံးကတောင်ကြီးဘက်ပြင်မနာဘက်ကလာပြီးအပြန်ကြတော့ပြည်ဘက်ကလဲ့ပြန်ပြည်ဘက်ကလဲ့ပြန်တော့ကျညာဖမန်းလို့ပြောရလဲခက်သားပါဘုံမုံတို့စီကြတဲ့ကားကြီးကပကံရောက်ပကံရောက်တော့အဲ့ဒီနားမှာခဏရက်မယ်ဟိဆိုရက်လိုက်ကြဒီလိုခကြီးသွားအပေါ်ပါသွားခြင်းလို့ ਨੇ တူပါတယ်အဲ့ဒါကိုတော့သိချာမမမလို့ကားရက်တာပဲသိကားရက်ပြီးတော့ဟေးဆိုကြောင်းသားတွေဆိုတော့ခုံစင်းညပြောကြသူများတွေကဟေးဆိုပြောနေတဲ့အချိန်မှာဘုံမုံကအံ့သွားတာအဲ့ဒီနားကမြင်ရတဲ့မြင်ကွင်းဟာဘုံမုံအိမ်မက်တရမြင်ကွင်းဘုံမုံမျက်လုံးဖွင့်နိုင်မြင်တဲ့မြင်ကွင်းဟာဆိုဖြစ်ဖြစ်တော်ရတက်သွားတယ်ကြီးတယ်အဲခုပြောရင်တော့စက်သိမ်းနေတာအန့်စရာကောင်းတော့ဖျားလဲရှိတယ်ကြောင်းလဲရှိတယ်ကြောင်းမြင်ခွင်းကိုပို့တည်တာလဲဖျားမြင်ခွင်းကမုံသွားတယ်
အဲအဲ့ဒါနဲ့ဘုံဘုံကတဲ့တော်တော့ငါမြင်ဘူးလေမြင်ခွင့်မှာပဲဆိုကြည့်လာလာအဲ့ဒီကြောင်ဟောင်းကြီးနာမည်ကလွန်ခဲ့တဲ့နှစ်ပေါင်း900 800ကျော်ကပကံပြီကနာမည်ကဘုံဘုံဒီလူဘဝကနာမည်ပဲတလုံးမလွင်အဲ့ဒီရဖျားကနာမည်ရလဲဘွဲ့မိရလဲပဲဘုံဘုံလူဘဝနာမည်ဘုံဘုံငယ်တုန်းကနာမည်ကိုဘုံဘုံကြီးလို့ခေါ်တယ်ဘုံဘုံကြီးတွေဆရာတော်တွေကနာမည်ပေးတာနာမည်3-4မျိုးပေးတာဟာနောက်ဆုံးလူနာမည်ကျောင်းနာမည်ဒီနာမည်အဲ့ဒီကျောင်းဝနာမည်လဲဒီနာမည်ပဲအဲ့ဒီဘုရားကနာမည်လဲဒီနာမည်ပဲအဲ့ဒီမြင်ကွင်းကြီးကဟိုးရှိကြတဲ့ဘုံဘုံပေါ့အဲအဲ့ဒါကြောင့်မို့ဘုံဘုံကပကန်းဆိုရင်တွားကျင်စိတ်ရှိတယ်ဒါပေမဲ့မတွားရင်မတွားချင်တွားကျင်စိတ်ရှိရနဲ့မတွားချင်ဘူးဆိုတော့ဘယ်လိုပြောရမှန်းတော့မသိဘဝတန်တရာဆိုတာခန္ဓာတန်တရာဆိုတာယုံနံဓမ္မခန္ဓာတွေဟာအစဉ်အဆက်တွားနေကြတာဘဝတန်တရာဆိုတာတဘဝပြီးတဘဝပြောင်းလဲပြီးတွားနေကြတာကိုယ့်အတွက်ကတကယ်လို့များအတိတ်ကိုပြန်ပြီးတော့ကြည့်နိုင်တယ်အတိတ်တုန်းကကောင်းကင်ဆိုးခဲ့တာတွေသိပြီးကိုပြင်ယုံမယ်ဘုံဘုံအနေနဲ့ကတော့ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့သားတော်ယဟန်ဖြစ်လို့လောကိုကိုယ်တိုင်ကလည်းအတိတ်မပယ်ခြင်းဘာလို့မပယ်ခြင်းလဲကိုအတိတ်ကိုအတိဆုံးပဲကိုအတိတ်ကိုအတိဆုံးပဲကောင်းခဲ့တယ်မကောင်းခဲ့ဘူးကောင်းခဲ့တယ်မကောင်းခဲ့ဘူးကောင်းခဲ့ရင်ဒီတိုင်းဆက်ကောင်းယုံမယ်မကောင်းခဲ့ရင်မကောင်းတာလေးတွေပြင်သွားယုံပြင်သွားယုံလူဆိုတာပုထုဇဉ်ဘဝနဲ့တန်တရာလေနေကောင်းတာလည်းရှိမှာပဲမကောင်းတာလည်းရှိမှာပဲအဲ့ဒါကိုကြည့်ပြီးတော့တချို့တချို့ကြီးမန်းချက်ဆိုတာကကိုဖြစ်ချင်တာကိုကြီးမန်းချက်လို့ခေါ်တာထက်အတိတ်ကိုကြည့်ပြီးတော့အတိတ်ကိုပြန်သိပြီးတော့အတိတ်ကိုနားလည်ပြီးတော့ဟဲဒီအတိတ်ကဒီလိုတွေလုပ်ခဲ့တဲ့ကောင်းတာတွေလုပ်ခဲ့အနာကလည်းဒီလိုဆက်လုပ်ရင်ဘယ်တော့ကောင်းနိုင်မလဲဘယ်တော့ကောင်းနိုင်မလဲအဲဒီအတိတ်ဟာတစ်ခါလေအနာကကိုကျေစုပြုအနာကကိုကျေစုပြုလို့နေမကောင်းဘူးပစ္စုပန်လေကျေစုပြုတယ်။အဲ့ဒီဖုံဖုံနာမည်နဲ့ကြောင်းကြီးဟာစတင်လိုက်တယ်။ဗကံခက်ကစတင်တိုင်းကြောင်းကြီး။ဖုံဖုံနာမည်နဲ့ဖျားကတော့ဒါစတင်တိုင်းနဲ့တွဲရက်ပေါ့။တချို့ကပြောကြတယ်ဖုံဖုံကဟာအင်ဂျင်နီယာဖြစ်ပြီးမှဖုံကြီးစာတွေသိနေတာကွာ။ဆရာတော်ကြီးတွေကဆိုမေးတယ်ပေါ့ချစ်စံတို့ပြော။မင်းစာကြတဲ့ပြီးခဲ့တယ်ဆိုမှန်ပါရှင်ဗျာ။ဟာမင်းစာကြတဲ့မင်းဘလို့တုံးလောက်ခဲ့တာတို့။မှန်ပါဗျာ။ဖုံဖုံတို့တော့ကမူလာတန်းလည်းရှိတယ်အငယ်တန်းလည်းရှိတယ်အလက်တန်းအကြီးတန်းလေးတန်းတင်ရတယ်။အကြီးတန်းဆိုတာလူ100တန်းနဲ့တူတူပေါ့ဘုန်းကြီးလောကစာကြတန်းဆိုတာလူတက်ကတူနဲ့တူတူအဲတစ်နှစ်တစ်နှစ်၃ချမ်းဖြည့်ရတယ်တစ်နှစ်ကိုတစ်ချမ်းအောင်ဖို့ကိုမလွင်ဒါကျူစာတချို့ဆိုရင်နှစ်ချမ်းအောင်ပြီးတော့နောက်တစ်ချမ်းအောင်မှဘွဲရမှာအဲ့ဒီတစ်ချမ်းကိုပဲ10နှစ်15နှစ်ဖြည့်ရတဲ့လူကရှိအဲဖုံမုံကြတော့စာကြတန်းဖြည့်တာအောင်တော့တစ်နှစ်ထဲနဲ့၃ချမ်းလုံးအောင်ဘဝဆိုတာဒီလိုပဲအခုငွေတုံးကစာကြက်ခဲ့တာတွေဟာမူလာတန်းတငွေတန်းမူလာတန်းတငယ်တန်းကချက်ခဲ့တဲ့စာတွေဟာအလေတန်းကြတော့ကျေးဇူးများအလေတန်းမှာစာကြိုးစားခဲ့အထက်တန်းကျေးဇူးများလေအထက်တန်းစာကြိုးစားခဲ့တက္ကသိုလ်ကြတော့ကျေးဇူးများလေတက္ကသိုလ်စာကြိုးခဲ့စားခဲ့ရင်လုပ်ငန်းခွင်ကြတော့ကျေးဇူးများတယ်လို့အဲ့ဒါဘဝတန်တရာအတိတ်ဆိုတာလည်းရှိတယ်ပစ္စုပန်ဆိုတာလည်းရှိတယ်အနာဂတ်ဆိုတာလည်းရှိတယ်ကိုယ့်ဘဝကိုသိကြဖို့အရင်ဘဝတစ်ခုဒီဘဝမမွေးခင်အရင်ဘဝကိုသိတာမသိတာခဏခါကိုယ့်ငယ်တုန်းကအတိတ်တော့ကိုယ်သိတာပေါ့ကိုအရွယ်ရောက်တော့ကအတိတ်တော့ကိုသိတာပေါ့ကိုအရွယ်ရောက်လာတော့ကတော့အတိတ်တော့ကိုသိတာပေါ့ကိုမနေ့ကပြီးကြတဲ့တစ်ပတ်ကပြီးကြတဲ့လကပြီးကြတဲ့နှစ်ကလောက်ကတော့ကိုအတိတ်ကိုကိုသိတာပေါ့အဲ့တော့အတိတ်ဆိုတာရှိတယ်ပစ္စုပန်ဆိုတာရှိတယ်အနာဂတ်ဆိုတာရှိတယ်ဘုရားရှင်ကိုရောမြတ်ကြီးဒီပင်လျင်လူနဲ့မြမတတ္တဝါတွေကိုတရားရဖို့အတွက်သမုဒိသစ္စာပရမတ္ထသစ္စာသစ္စာနှစ်ပါးဟောတဲ့အခါမှာအတိတ်ပစ္စုပန်အနာဂတ်ရှိပါတယ်လို့လဲသမုဒိသစ္စာအနေနဲ့ဟောတယ်အဲ့ဒီပစ္စုပန်ကြတော့အတိတ်နဲ့အနာဂတ်ကြားကပစ္စုပန်လို့ခေါ်တယ်။ပရမတ္ထသစ္စာပစ္စုပန်ကြတော့ပစ္စုပန်နိစ္စယောဓမ္မယထယထဝိပတ္တိဆိုတဲ့ဝိပဿနာအလုံးမျိုးကြတော့အတိတ်နဲ့အနာဂတ်အဲ့ဒီအခိုက်မှာမပါဘဲနဲ့ပစ္စုပန်တသက်လို့ခေါ်တယ်။ဒါပေမဲ့အတိတ်လည်းရှိပါတယ်အနာဂတ်လည်းရှိပါလေတဲ့ကိုဘဝကိုအတိတ်ကိုကိုပြန်မြင်ဘဝချီပြီးမမြင်တော့ငယ်တုန်းကအကြောင်းကြီးပြန်မြင်ပြီးခဲ့တဲ့အကြောင်းလေးကိုပြန်မြင်ပြီးတော့မကောင်းတာဆိုရင်ပြင်ရပေါ့ကောင်းတာဆိုရင်လည်းဆက်လုပ်ကြပေါ့အတိတ်ကိုသိပြီးတော့တံဝေကညံယူကြစမ်းမှာပြင်ဖို့စိတ်တွေမွေးကြစမ်းမှာအနာဂတ်ကိုရှိတယ်လို့သဘောပေါက်ပြီးတော့အနာဂတ်အတွက်ကောင်းဖို့ရည်မှန်းချက်ထားကြစမ်းမှာအဲ့ဒါလိုမျိုးပဲပြောပြခြင်းပါလေအဲ့ဒါလိုပြောပြလို့လိုက်နာသဘောပေါက်ရင်တစ်ဖြည်းတစ်ဖြည်းတစ်ဖြည်းကြီးနဲ့နားလေအသည့်တွေတိုးပြီးတော့ကောင်းကျိုးချမ်းသာတွေရရှိနိုင်ပါတယ်ကောင်းကျိုးချမ်းသာတွေရရှိကြပါစေကုန်သတည်းAh!